အလုံးပဲမင်္ဂလာပါဗောမြင့်ပါ channel ကနေပြီးတော့အားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်သုံးပွင့်ဆိုင်ဇလန်းနေမှာတရရောက်ကတော့ချမ်းသာခံရတယ်ဆိုတော့လောကနေရာမှာတခုပါပဲဘလောက်ပဲချစ်တယ်ပဲပြောပြောကြံခဲ့တဲ့တရောက်ကတော့အမတ်တရတွေထွေးပေါ်ရင်းနဲ့ဘဝရဲ့ကြံခဲ့တဲ့အခြေအနေကိုအထူးကြံစွာဖြတ်သန်းရတာဟာလေခါသီးရဲ့အမတ်တရတစ်ခုလိုဖြစ်နေပါပြီအခုလည်းနေမှာတရောက်ဒီလိုမျိုးအဖြစ်ပြက်နဲ့ဇက်သိမ်းရဖို့ရှိနေတာဖြစ်ပါတယ်ဘောလုံးဝဲတွေကို online ကနေ smartphone နဲ့ရှိနေစတိုင်ကြကြလောင်းနေပါလားတကဘာလုံးမှာရှိသမျှဘောလုံးပွဲမျိုးစုံနဲ့ကာစီနိုပွဲတွေကိုလိုက်ရိုက်လိုက်ပစားခြင်းလို့စိတ်ချရတဲ့အေဂျင့်ကိုလိုက်ရှာနေပါလားမြန်မာထော်ဘယ်ဆေးဘန်နဲ့မိတ်ဆက်ပေးပါသည်24နာရီလုံးပိတ်ရမရှိတွန့်ကျင်ဝန်ထမ်းတွေနဲ့အကောင်းဆုံးငွေသွင်းဝေထုံဝန်ဆောင်မှုတွေကိုအကြိမ်ရင်အကန့်အသတ်ရှိဆောင်ရွက်ပေးနေပါတယ်ဒါကြောင့်မြန်မာထော်ဘယ်ဆေးဘန် Facebook Page ကို Like and Share လုပ်ထားပြီးလူကြီးမင်းတို့သိလို့သမျှကိုဖုန်းခေါ်ဆိုနိုင်ကြလို့ Viber ကနေတင်ဆက်လဲစုံစမ်းပေးမြင်နိုင်ပါပြီနေမာလို့ပြောလိုက်တာနဲ့တခါကဘာစီလိုနာအသင်းရဲ့MSN တိုက်စစ်အတွင်းနဲ့တူချန်ပီယံလိဖလာကိုရယူခဲ့ပူတဲ့သူမက်ဆီနဲ့ရိုနယ်ဒိုပြီးသွားပြီဆိုရင်ဘလွန်ဒီယောဆိုတဲ့ရေပန်းစားသူ PSG အသင်းနဲ့ဘရာဇီးရဲ့အကြံဝင်ကစားသမားကြောင်းရွှေ့ချင်အများဆုံးကစားသမားဘောလုံးကိုအနုပညာဆန်ဆန်စော်ကစားချက်တဲ့သူစားတဲ့ဂုံပုတ်တင်နဲ့ဘောလုံးသမားတယောက်ကိုတော့ပြေးပြော့မြင်အောင်မိကြမှာအသေးချပါပဲ PSG အသင်းမှာတနင်္လာနေ့ကယူရိုတန်36တန်ရရှိနေတဲ့ဝင်ငွေကောင်းတယ်လို့အထာကြကြနေတတာကြောင့်နှကန်းနီမာလီရဲ့အသေးဆွဲပြိုတိုင်းကြိုက်တဲ့နေစီကန်လို့ပြောရင်လည်းမမှားပါဘူး။နေပါဆိုရင်တော့ရှစ်နှစ်ကြာလက်တွဲလာခဲ့တဲ့ချစ်သူဘရူနိုမော့စကော့နဲ့လက်တွဲခဲ့ပြီးတော့မှဘဝကိုနိုင်ပါရီတယောက်တည်းဖြတ်တန်းနေရလည်းဖြစ်ပါတယ်။အဲဒီနောက်ပိုင်းမော်ရယ်တချို့နဲ့တရင်းနဲ့ထွက်ခဲ့ပေမဲ့ဒီတရင်းတွေဟာကောလာဟာလာတွေသာဖြစ်ခဲ့ပြီးတော့နေမှာဟာတယောက်တည်းနဲ့ပဲသူ့ရဲ့အားလက်ချင်တွေကိုကုံဆုံးစေတာဖြစ်ပါတယ်။ဒါပေမဲ့အခုချိန်မှာတော့နေမှာအတွက်အသေးကိုရမယ့်အချင်းကိုကန်တရားကအဆောင်ချင်းပေးလို့လာခဲ့ပါပြီ။တရင်းမီယာတွေထက်မှနေမှာတယောက်စပိန်သူလေးမယ်လိုဒီဗီနေမာကိုစိတ်ဝင်စားနေပြီဆိုတဲ့သတင်းဟာသူ့ရဲ့ပရိသတ်တွေတော်တော်စိတ်ဝင်စားကြတဲ့နေ့ပုတ်ဖြစ်ခဲ့ပါတယ်။ဒီမားရဲ့စိတ်ဝင်စားခြင်းကိုခံနေရတဲ့ကောင်မလေးကတော့အလပရေးရာရုပ်တံတင်ဆက်သူတူဖြစ်တဲ့ Melody Pineva ပဲဖြစ်ပါတယ်။ Pineva ဟာခန္ဓာကိုယ်ချိုးစားပြည့်ပြည့်တဲ့အပြင်ရုပ်ရည်ဟာလည်းမင်းသမီးတယောက်လိုပဲချောမောလှပသူဖြစ်ပါတယ်။ဒါပြင် Instagram မှာဆိုရင်တော့ follower ပေါင်း 8 သိန်းနီးပါးရှိတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။ Spain နိုင်ငံသူ Vineva ရဲ့ Instagram မှာဆိုရင်တော့သူတင်ထားတဲ့အနက်ရောင်ရေကူးဝတ်စုံနဲ့ပုံလေးကိုမြင်ပြီးရဲ့နောက်မှာနေမာကဆက်သွယ်ခဲ့ရလို့လည်းသတင်းတွေအရသိရပါတယ်။အဆိုပါတပ်ပုံဟာ2020ခုနှစ်နိုဝင်ဘာ4ရက်နေ့ကတင်ထားတဲ့ပုံဖြစ်ပါတယ်။ဒါကြောင့်နေမအနေနဲ့ Vineva ရဲ့အကောင့်ထဲကိုဝင်ကြည့်ပြီးတော့မှသူမတင်ထားတဲ့ post တွေကိုကြည့်ခဲ့တာဖြစ်နိုင်တယ်ဆိုပြီးတော့ပရိသတ်တွေကတော့ယူဆနေကြတာဖြစ်ပါတယ်။တာမန်ဆိုရင်တော့နေမလိုကမ္ဘာကျော်စတားတယောက်အနေနဲ့ကိုကြိုက်တဲ့ကောင်မလေးကိုစိတ်ကြိုက်ရွေးယူလို့ရပါတယ်။အခုတော့အချိန်လေးကထင်ထားသလိုမလွယ်ကူပါဘူး။ Vineva ဟာလက်ရှိတွဲနေတဲ့ချစ်သူရှိနေပြီးချစ်သူတက်တန်းဟာလည်း9နှစ်ကျော်ကြာနေပြီလို့သိရပါတယ်။သူတို့နှုတ်ရဲ့ဆက်ဆံရေးကိုပို့ပြီးတော့ခိုင်မြဲစေခဲ့တာကတော့ Vineva ဟာချစ်သူ Christian Yanji ရဲ့နဲ့အတူ Spain ရုပ်သံတစ်ခုမှာ Temptation Island ဆိုတဲ့အစီအစဉ်ကိုနှစ်ယောက်တူတူတက်ဆက်နေတာဖြစ်ပါတယ်။ဒါပြင်သူတို့နှုတ်ကဆက်ဆက်ထားကြပြီးတော့ Letter Boat အရွယ်ထားတယ်လို့လည်းသိရပါတယ်။အလုတ်တူဝါသနာတူတဲ့အပြင်ချစ်သူတက်တန်းဟာလည်း9နှစ်ကျော်ကြာနေပြီဖြစ်တဲ့သူတို့နှစ်ယောက်ရဲ့အကြမ်းတွေကိုဝင်လာဖို့ဆိုတာကတော့မဖြစ်နိုင်တဲ့လောက်ရှိတာမို့လို့နေမှာတော်တော်အသေးကွဲရဖို့ကပို့ပြီးတော့ဖြစ်နိုင်ခြင်းများနေတာဖြစ်ပါတယ်။တခြားတစ်ဖက်မှာလည်းနေမရဲ့စိတ်ဝင်စားမှုရေဒါအောက်မှာရောက်ရှိလာတဲ့ပီနေပါအနေနဲ့လည်းကိုနှစ်ကျော်တွဲလာခဲ့တဲ့ချစ်သူခရစ်စတီယန်ဂျီရဲ့အပေါ်မှာလည်းသစ္စာတရားနဲ့ဆက်ချက်သွားပါမလားဒါမှမဟုတ်တန်းကျွယ်မီလီယံနာဘောလုံးမော်ဆီယာလေးရဲ့ရင်ခွင်စီပဲခုံနှောင်းဝင်လာမလားဆိုတာကတော့စောင့်ကြည့်သွားရမှာဖြစ်ပါတယ်မြခင်စိတ်နေထက်မှာဘရာဇီးကစားသမားတွေရဲ့အစင်လာတိုင်းပြိုင်ဘက်နောက်တန်းကစားသမားတွေကိုလှည့်စားနိုင်နေဆိုပေမဲ့မြစ်တာတရားကိုတော့လှည့်စားယူလို့မရဘူးဆိုတော့နေမာတရားအလွယ်တကူလက်ခံနိုင်မှာမလားဒါမှမဟုတ်သူစိတ်ဝင်စားနေရဲ့ Melody Pineva ကိုဘယ်လိုမျိုးလှည့်ကွက်တင်ပိုင်ဆိုင်မှုစူးစမ်းသွားမလဲဆိုတော့ကလည်းဘောလုံးပွဲကြည့်နေရတယ်လို့ပဲစိတ်ဝင်စားကြကောင်းမှာဖြစ်ပါတယ်ဒါပေမဲ့ဘလိုပဲဖြစ်နေမှာစေနေမာအနေနဲ့မေတ္တရာဇတ်တော်တွေကလိုမျိုးအသေးကွဲပြီးတော့ကျန်ခဲ့ရမယ်။ရာဝဏ္ဏရဲ့အဖြစ်မျိုးမရအောင်တော့တတိကြီးကြီးထားပြီးတော့ချင်းကပ်ဖို့တော့လိုလိမ့်မယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါကျွန်မတို့ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုတက်နေတဲ့ဆိုရင်တော့ဗောမြင့်မာ channel ကို like and subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်။